ကိုနွေလင်းဟန်သည်အဘဲကြောင့်လူမျိုးကြီးလှုပ်၍နေပါသည်။အပိုင်းနှစ်အောက်တွင်ဖော်ပြမည့်အကြောင်းအရာများသည် EBC မီးပြတ်သောညများစွာထဲမှတစ်ခုသောညတွင်ကိုနွေလင်းရန်ကမအားလာ၏အဒူဘာရက်တောင်ကြီးကိုတစ်ဖြတ်ဖြတ်ခတ်လျက်ဘုံဂလရီထဲမှဟန်နီမူးဓာတ်ပုံလေးကိုတတတကြည့်ရင်းအောင်မေတ္တရိယာချင်းတို့ဖြင့်ကျွန်ုပ်အားပြန်ပြောင်းပြောပြခဲ့သောအကြောင်းအရာများကိုအများသူကဖတ်ရှုနိုင်ရန်အလို့ငါဝတ္ထုအသွင်ဖြင့်ပြန်လည်ရေးသားဖော်ပြလိုက်ရပြီတော်သည်စာရင်းနော်ဆလံလုံးငယ်သောနှစ်အနေငယ်တွင်ကဖြစ်သည်ကိုနွေလင်းဟန်ကိုယာဟုကိုကေရှယ်ရင်ဟူသောလူပြိုကြီးသုံးယောက်သည်ဟန်နီမိုးဦးဟူသည့်မိမပြိုလေးတူဦးကိုအပြိုင်လူပြိုလှဲ့ကြလေသည်အိန္ဒိယ၌လူပြိုလှဲ့သည်ဟူသည့်စကားလုံးသည်လူပြိုကြီးသုံးဦးတို့အချင်းချင်းလှဲ့စားခြင်းတစ်ဖက်လှဲ့ခြင်းဟူသောအဓိပ္ပာယ်ကိုတတ်ရောက်တဲ့ကဲ့သို့ဟန်နီမိုးဦးဟူသည့်မိမပြိုလေးကိုအလှဲ့ကြနောက်ပိုးပိုးကြခြင်းဟူ၍လည်းသတ်မှတ်နိုင်ပါသည်ညာရှင်းနိုင်ထိုးတဲ့အခါတိုင်းလူပြိုကြီးသုံးဦးသည်လင်ပန်းများဆလောင်းဖိုးများဒံအိုးများကိုစီကင်ပြက်ဟန်နီမိုးဦးအိမ်သို့ညစဉ်ညစဉ်ချီတက်ကြလေ၏ဟန်နီနွေဦးနှင့်ဟန်နီမိုးဦးမှတအိမ်နှင့်အတူနေကြတော့လေယခုခါဟန်နီနွေဦးမှဒေါ်လန်ရေးတပ်သားကြီးလုံလုံဖြစ်နေပြီဖြစ်ရာလုံဂျုံရေးစောင့်ထင်းရန်အတွက်ထိုစဉ်ကသူမနှင့်ဆက်ဆက်သောအကြောင်းအရာများကိုရေးသားဖော်ပြခြင်းမပြုဘဲခြံလှက်ထားခဲ့ပါမည်ဤကားစကားချက်လူမျိုးကြီးသုံးဦးမှာတဦးနဲ့တဦးခြေတလန်းသာမီကိုအလွန်စိုးရင်ကြရကညာရှင်းနိုင်ဒေါင်းဆိုသည်နှင့်ဟန်နီမိုးဦးအိမ်ရှိသူသုံးယောက်သားတပြိုင်တည်းရောက်နေပြီဖြစ်ကြလေသည်ရှင်းနိုင်ဒေါင်းဆိုသည်နှင့်အိမ်တိုင်းအိမ်တိုင်းကမိမြောက်မှိတ်လိုက်ကြပြီတန်ဘုံများလင်ပန်းများဒံအိုးဒံခွက်များကို10မိနစ်တိတိအပြိုင်ဆိုင်အဆက်မပြတ်တီးခောက်ကြလေတော်၏တန်ဘုံများတီးပြီးရင်လေဟုတ်ကြုတ်ပေးတဲ့စစ်ပညာပြည်သူတွေကိုတတ်ဖို့မဟုတ်ဘူးဖန်စီထားသောခေါင်းဆောင်များချက်ချင်းလွတ်ချက်ချင်းလွတ်ယုံမတက်နဲ့ယုံထွက်စသောကြွေးကြော်သံများကိုတရက်ကွက်လုံးဟိမ့်နေအောင်အပြိုင်ဆိုင်အော်ဟစ်တောင်းဆိုကြ၏ထိုစဉ်ကလမ်းတိုင်းရက်ကွက်တိုင်းမြို့တိုင်းရွာတိုင်းညရှိနိုင်တိုင်းတွင်ထိုသို့တန်ဖိုးများတီးပြီးကြွေးကြော်ကြလေရှိရာလူမျိုးကြီးသုံးဦးမှာမိမိတို့အိမ်၌ပင်တန်ဖိုးတီးလျက်ကြွေးကြော်နိုင်ကြပါသော်လည်းအနီမိုးရှိရာသို့ညစဉ်ညတိုင်းတန်မုံတည့်ရန်အကြောင်းပြပြီးလူမျိုးလာလှဲ့ကြကုန်၏ပုံကြောင်တာဖွန်ကြောင်တာတဲပြောရန်သုံးစလုံးမှလည်းအသံပါဝါအားကောင်းကြသူများဖြစ်ကြလေရာနောက်ပိုင်းတွင်ဟန်နီတို့ရက်ွက်ဤပင်၌ကြွေးကြော်သံတိုင်သူများပင်ဖြစ်ကြကုန်လေသည်ကျွန်တော်တို့ကလူငယ်တွေပါကျွန်တော်တို့မှအနာဂတ်ရှိတယ်မင်းတို့အုံနောက်88ငါတို့အုံနောက်27 88ကအဆောက်ချိုးတွေ27မှာလာမချိုးနဲ့အရာလေးပေါ့နော်တိုင်ကြတာသို့တော့လူမျိုးကြီးသုံးယောက်မှာတံပုံတီးခြင်းကြွေးကြော်ခြင်းများပြီးတော့လေအိမ်တို့မပြောင်းနိုင်ကြသေးပဲဟန်နီကိုတညတစ်ယောက်စီအလှဲ့ကြစာဖတ်ပြကြလေသည်ဟန်နီကလေလူမျိုးကြီးသုံးယောက်ရဲ့အတန်ကိုအာဆင်နယ်စတစ်ကာကတ်ထားတဲ့အတန်ဖန်းဆက်ကလေးဖြစ်ညစဉ်အတန်ဖန်းယူထားလေရှိနောင်ခါတော်လိုင်းအကျူးပြု YouTube Channel များအသီးသီးပေါ်ပေါက်လာကြလေဟာသူအတန်ဖိုင်များသည်လေYouTube channel များပေါ်သူရောက်ရှိလာကြပြီးတော်လှန်ရေးအတွက်တတောင့်တနေရာမှပါဝင်အားဖြည့်လျက်ကြကုန်၏။နားထောင်သူများကလည်းနှစ်သက်ကြကုန်၏။ယင်းအသံဖိုင်များကိုတို့အညာနှင့်မြောင် channel များတွင်ယင်းဤထက်သည့်ပင်ဝင်ရောက်နားဆင်နိုင်ပါသည်။ဤကားစကားချက်ကိုကေရှယ်ရင်ကဆရာအောင်သင်ဘာသာပြန်ထားသည့်မိုးမောင်နှင့်စုံတဲ့နေ့ဝတ္ထုတူလေးကိုအသံငင်းငင်းအေးအေးဖြင့်ဖတ်ပြသည်။ဟန်နီကစေဝင်စားဖြင့်နားထောင်နေ၏နောက်တညမှာတော့ကုယာဟုကဆရာမင်းလူ၏ချစ်သောပန်းကလေးဝတ္ထုကိုအသံအစွဲငင်များဖြင့်ပြဆက်တပုတ်တပွဲဖတ်ပြရာဟန်နီယောကျန်လူပြူကြီးနှစ်ယောက်ပါကုယာဟုအသံမှာမျောသွားကြကုန်သည်ကုယာဟု၏ဘာမဟုတ်ဘူးအဲ့ဒါမီးလောင်တာဟူသောအသံကြီးကိုနားရဲဆွဲကုန်ကြသည်မင်းနားလာပြီမင်းနားလာပြီစားလားစားလားကိုနွေလင်းဟန်ဖတ်ပြရမည်အလှဲ့သူရောက်သောအခါကိုနွေလင်းဟန်ကစောင်းနီကြီးဆိုသောတရေဟာတာဝတ္ထုတူလေးကိုတဒံလို့တယုတ်တူအောင်အတန်မျိုးစုံဖြင့်တယုတ်ဆောင်ရင်ဖတ်ပြရာဟန်နီလေးမှာကိုနွေလင်းဟန်ပခုံးကိုရိုက်ကရိုက်ကဖြင့်ခန္ဓာကိုယ်လေးတသိမ့်သိမ့်တုံအောင်မင်းရီမောနေလျာ
ပြုံးပြီးနေလေသောကိုနွေလင်းရဲ့မျက်နှာကြီးကိုကြည်င်ကြည်င်ဖြင့်ဂျန်လူမျိုးကြီးနှစ်ဦးမှကျွဲမီတူလျက်ရှိကုန်ကြ၏ဘယ်တတ်နိုင်မလဲအထူးသဖြင့်ကိုနွေလင်းရန်၏စောင်းနီးခြုံထားသောမဲလုံး၏အသံအကြကြဟုသောအသံတရုတ်ဖော်သည့်နေရာမှဟန်နီမူးဦးတက်သွားခြင်းဖြစ်သည်ထိုညကအိမ်ပြန်လန်းတွင်ကိုရာဟုနှင့်ကိုကေရှဲရင်းတို့ကကိုနွေလင်းရန်ကိုကတိုးလေးမေးကြသည်ဘာမေးရလဲဆိုတော့အဲ့ဒီစောင်းနီးဝတ္ထုကဘယ်နာသွားရှာထုတ်လာတာလဲအဲ့ဒါဘာသာပြန်ဟာတာပါဗျာဟုတ်ကဲ့ပါဆက်ရင်ဆက်ရင်အပိုင်းနေရှိပါသေးတယ်ဆက်လက်စောင့်မျှော်နားဆင်အားပေးကြပါအောင်ကျွန်တော်ຫນွေလင်းဟန်ပါအားလုံးကျေးဇူးတင်ပါတယ်